မင်္ဂလာပါရှင်ဒီနေ့ကျမတို့အတူတကွလေးလာဆွေးနွေးကြမှာကတော့ဓမ္မအောင်ကျမ်းတဲ့ကနီဟေမီမတ်စာအခန်းကြီး9ဖြစ်ပါတယ်ဟုတ်ကဲ့မင်္ဂလာပါခင်ဗျာဒီနေ့လေးလာမှုရဲ့ကျမတို့အဓိကမြင်မြန်ထားတဲ့အချက်လက်တွေကတော့ The Wise Believers မှာပြဆိုပင်ထားသောအချက်လက်များလာနေရယူထားတာပါရှင်ဟုတ်ပါတယ်ကျမတို့ရဲ့ဒီနေ့ဆွေးနွေးမှုရဲ့အဓိကရည်မှန်းချက်ကတော့လေကြီးကျယ်ခန္ဓာရဲ့ Jerusalem မြို့ကိုပြလက်တီဆောက်ရေးစီမံခင်းကြီးကိုဥဆောင်နေတဲ့နီဟေမီကသူ့လူမျိုးတွေကြားထဲမှာပဲမထင်မှတ်ပဲပေါ်ပေါက်လာခဲ့တဲ့လူမှုရေးစီးပွားရေးဖိနှိပ်မှုတွေနဲ့တရားမျှတမှုကဲမဲ့ချင်းတွေကိုဘယ်လိုမျိုးတတိရှိပညာရှိကိုက်ရွယ်ဖြစ်ရှင်းခဲ့တယ်လဲဆိုတာကိုနည်းနားလည်ဖို့ပါပဲဟုတ်ကဲ့အချင်းတွေကိုချုံငွန်ကြည့်ရင်နေဟေမီယာအမျိုးသားရဲ့လက်အရေးပါလာတဲ့ Jerusalem မြို့ကိုပြန်လဲတည်ဆောက်နေတဲ့ချိန်ပေါ့ဒါကသူ့ရဲ့အဓိကထားလောက်ဆောင်နေတဲ့လုပ်ငန်းကြီးဟုတ်ပါတယ်အကြီးမယ်ဒါပေမဲ့လည်းအဲ့ဒီလိုပြုံးမလို့ကျရဲ့တဲ့အုတ်တန်တိုင်းကြီးတည်ဆောက်နေချိန်မှာပဲလူဖွဲ့စည်းရဲ့အတွင်းစိတ်နှလုံးကိုတိတ်တဆိတ်ကိုက်ဖြတ်နေတဲ့ပိုပြီးနှဆိုင်တဲ့အကြောင်းတွေကိုသူတတိပြုမိလာတယ်အတွင်းပိုင်းပြဿနာတွေပေါ့ဟုတ်ပါတယ်အဲ့ဒါကတော့သူတို့လူမျိုးချင်းကြားတဲ့ကစီးပွားရေးရာခေါင်းပုံဖြတ်မှုတွေပါပဲဆိုတော့ဒီအခန်းကြီးညာရုပ်ပိုင်းဆိုင်ရာဒီဆောက်သူနေအိမ်မီရဲ့ပုံရိပ်အပြင်လူမှုတရားမျှတမှုအတွက်တိုက်ပွဲဝင်ရဲတဲ့သူ့ရဲ့ခေါင်းဆောင်မှုရေသွင်းနှောင်းချမျိုးပါထင်ထင်ရှားရှားဖော်ပြနေတာပါကဲအဲ့ဒီအတွင်းပိုင်းအကြောင်းတွေလူထုညံငိုကြွေးတန်ကိုအရင်ဆုံးချိကြရအောင်အရင်မှာဖော်ပြထားချက်အရတော်တော်လေးကိုချိခိုက်ကြေကွဲစရာကောင်းတဲ့အချက်ကလူတွေဟာပင်ပရန်သူတွေရဲ့တိုက်ခိုက်မှုကြောင့်ဒုက္ခရောက်နေတာမဟုတ်ဘူးအဲ့ဒါကကိုလီမျိုးအချင်းချင်းရဲ့လောက်ရတွေ့ကြောင့်စီပါရဲ့ရအလုံးမြင့်ခက်ခဲချက်တည်းပြီးငိုကြွေးနေကြရတယ်ဆိုတာပါပဲဒါတော်တော်လေးနာကျင်စရာအခြေအနေနော်တကယ်ကိုဝမ်းနည်းစရာကောင်းတဲ့ irony ခုလို့ပြောရမှာပါဟုတ်တယ်မလားသူတို့ဟာနှစ်ပေါင်းများလာပြင်းနေတဲ့ခံခဲ့ရပြီးနောက်မှာကိုမြေကိုရင်ချေးမှုကိုမျိုးတော်ကိုပြန်လဲတည်ဆောက်ဖို့ဖျားသခင်ရဲ့လူမျိုးတော်ဖြစ်လွတ်လပ်စွာယက်တီဖို့မျောလင်းချက်အပြည့်နဲ့ပြန်လာခဲ့ကြတာဟုတ်ကဲ့မျောလင်းချက်အကြီးကြီးနဲ့ဒါပေမဲ့ဖို့လက်တွေ့မြေပြင်ပေါ်မှာတော့တချင်ကဖိနှိပ်ခံခဲ့ရသူတွေကပဲအချင်းချင်းကိုငွေချေးနဲ့အကျွေးနွားနဲ့မှကြုံပြူနေကြသလိုဖြစ်နေတယ်အဲ့လိုဖြစ်နေတာကောဟုတ်တယ်ဒါသူတို့ရဲ့ပြန်လဲထူထောင်ရေးရည်မှန်းချက်ရဲ့အနှစ်ဓာတ်ကိုချင်းချောင်းနေတဲ့အခြေအနေပါပဲအသေးစိတ်အချက်လက်တွေကပို့ပြီးတော့ကြောက်စရာကောင်းနေရှင်စားစရာမရှိလို့အော်ဟစ်နေရတာတွေရှိတယ်မိသားစုတွေဟာဝမ်းရဲ့အတွက်သူတို့ပိုင်ဆိုင်သမျှလေယာမြေတွေစပစ်ချန်တွေအိမ်ယာတွေကိုချမ်းသာတဲ့သူတွေစီမှာပေါင်နှန်းထားရတယ်ဟုတ်ကဲ့အဲ့ထက်ပိုဆိုးတာကအစိုးရကိုပေးရမယ့်အခွန်အတိုးတွေအတွက်ဒါမှမဟုတ်ခြေထားတဲ့အကျွေးတွေဆက်နိုင်ဖို့အတွက်ကိုရင်တွေသားသမီးတွေကိုတော့ကျင့်အဖြစ်ရောင်းစားနေရတဲ့အထိပါပဲ။အိုးတော်တော်ဆိုးတာပဲ။ဘလောက်တောင်စိတ်ပြက်လက်ပြက်ဖြစ်เสียအခြေအနေတယ်နော်။အရင်အမြင့်မှာဖော်ပြထားတဲ့စကားတိုင်းဆိုရင်ဒါဟာအပြင်းထန်စစ်ကြောခြင်းခံနေရတဲ့အခြေအနေပဲဖြစ်ပါတယ်တဲ့။ဒီနေရာမှာသတိပြုစရာအချက်ကဒီလိုဖြစ်နေခေါင်းပုံဖြတ်နေသူတွေဟာတိုင်းတစ်ပါးသားတွေမဟုတ်ဘူး။မဟုတ်နော်။ဟုတ်တယ်။သူတို့လူမျိုးတွေကပဲဖြစ်တဲ့ချမ်းသာကြွယ်ဝတဲ့ယူမှုမတွေအရာရှိတွေဖြစ်နေတာပါပဲ။သူတို့ဟာမောရှေပညာတရားမှာဂျူးလူမျိုးအချင်းချင်းငွေချေးရင်အတိုးမယူရဘူးလို့တားမြစ်ထားတာကိုတီကြီးနဲ့တိရသားနဲ့ဟုတ်ကဲ့တီကြီးနဲ့လီယူရှူပြီးအတိုးကြီး usury ပုံလေအဲ့ဒါကိုတောင်းခံပြီးကိုကျိုးရှာအမျက်ထုံနေကြတာဒီလိုရတဲ့ကအပြင်းရန်သူကပွဲဖို့မျိုးရိုးတိဆောက်နေတာနဲ့အပြိုင်လူဖွဲ့စည်းရဲ့အတွင်းပိုင်းစီလုံးညီညွတ်မှုယုံကြည်ကိုးစားမှုဆိုတဲ့အုံညစ်ကိုဖြိုဖျက်နေတယ်လို့ပါပဲဟုတ်တယ်အထူးသဖြင့်အားလုံးအတူတူကပြန်လဲထူထောင်ဖို့စ조사နေတဲ့အချိန်မှာဒီလိုအတွင်းပိုင်းပฏิပတ်ခါကလူဖွဲ့စည်းရဲ့ပျက်စီးလွယ်မှုကိုပိုပြီးထင်ရှားစေတာပေါ့ဒီလိုကြောက်မဖွယ်ရာအခြေအနေတွေကိုကြားသိရတဲ့အခါညီဟမီဘလို့တုံပြန်ခဲ့တယ်လဲဆိုတာကတကယ်ကိုစိတ်ဝင်စားစရာပဲသူဒီတိုင်းကြည့်နေခဲ့သလားဒါမှမဟုတ်တခုခုလုပ်ခဲ့သလားရှင်သူလုံးဝဒီတိုင်းကြည့်မနေခဲ့ပါဘူးအရင်မြစ်မှာဖော်ပြထားသလိုပဲသူဟာဒီသတင်းတွေကိုကြားတဲ့အခါအလွန်ဒေါသထွက်ခဲ့ပါတယ်တဲ့တော်ဒေါသထွက်တာဟုတ်တယ်ဒါဟာအမြင့်စီအကျိုးစီးပွားခိုက်လို့ဖြစ်တဲ့ဒေါသမဟုတ်ပဲတရားမျှတမှုချိုးဖောက်ခံရတာကိုမြင်လို့ကိုလူမျိုးတဲ့ဒုက္ခကိုချင်းစာလို့ဖြစ်ပေါ်လာတဲ့ဖြောင်မတ်တဲ့အမျက်ဒေါသ righteous anger မျိုးပါဟုတ်ကဲ့ပြီးတော့သူဟာစိတ်ခဏစားချက်အတိုင်းဒေါသထွက်ယုံနဲ့မပြီးဘူးချက်ချင်းအရေးယူဆောင်ရွက်ခဲ့တယ်သူကဩဇာအာဏာရှိတယ်ချမ်းသာကြွယ်ဝတဲ့မှုမှတ်တဲ့အရာရှိတွေကိုတိုက်ရိုက်ရင်ဆိုင်တိုက်ရိုက်ပဲဟုတ်တယ်တိုက်ရိုက်ရင်ဆိုင်ပြီးစူပူခဲ့ပါတယ်
သူတို့ရဲ့မှားယွင်းတဲ့လူရက်တွေကိုထောက်ပြခဲ့တယ် သူကဘလို့စကလုံးနေနဲ့သူတို့ကိုရင်ဆိုင်ခဲ့တယ်လေသူရဲ့ဆွဆွဲချက်ကဘလို့ပြင်းခံခဲ့တယ်လဲဆိုတာကလည်းမသားစရာပဲနော်သူကအုံကြိတ်ကြိတ်ပြောခဲ့တာမဟုတ်ဘူး ဟုတ်ပါတယ်သူကအလွန်ရှင်းလင်းပြသစွာပြောခဲ့တယ်သူကခင်ဗျားတို့လုံနေတာဟာဖျားသခင်ကိုကြောက်ရွံ့ယူတည်ခြင်းမရှိဘူးကိုယ့်ရဲ့ညီအကိုအရင်တွေကိုပဲခေါင်းမုံဖြတ်အမျက်ထုတ်နေကြတာလို့တဲတဲ့ဆွဆွဲခဲ့တယ် တဲ့ပဲ ဟုတ်တယ်ပြီးတော့သူတို့ရဲ့လုံရက်ဒီကြောင့်တိုင်းတပေါင်းသားတွေဖြစ်တဲ့ရန်သူတွေကသူတို့ကိုဘလော့ကဲရဖြစ်ရပြူနိုင်တယ်ဆိုတာကိုပါသတိပေးခဲ့တယ်ဒါဟာသူတို့ရဲ့ကိုချင်းတရားဖြစ်ယူမှုကလူမျိုးရဲ့ဂုဏ်သိက္ခာကိုပါထိခိုက်စေတယ်ဆိုတာကိုထောက်ပြလိုက်တာပဲ ရင်ဆိုင်ယုံဆွဆွယုံပဲလားဒါမှမဟုတ်တိကျတဲ့အရေးယူမှုတွေတောင်းဆိုခဲ့သလားရှင် သူကစကားနဲ့ပြောယုံတတ်မဟုတ်ပါဘူးချက်ချင်းလက်ငင်းအရေးယူဆောင်ရွက်ဖို့ပြပြသားသားတောင်းဆိုခဲ့တယ်သူရဲ့ချင်းကပ်ပုံကတော်တော်လေးမဟာဗျူဟာကျတယ် ဘယ်လိုမျိုးလဲ သူကဒီကိစ္စကိုတီးတန့်တွေးဆုံဖြေရှင်းထားမျိုးမဟုတ်ပဲလူထုအစည်းအဝေးကြီးတစ်ခုခေါ်ယူပြီးအများရှိမှဒီမှုမတ်တဲ့အရာရှိတွေကိုရင်ဆိုင်ခဲ့တယ် အော်လူအများရှိမှ ဟုတ်ကဲ့ဒါကဖိအားပေးမှုတစ်ခုလည်းဖြစ်စေသလိုပြဿနာရဲ့အတိုင်းအတာကိုလူများသိရှိပြီးသင်ခန်းစာယူနိုင်ဖို့လည်းဖြစ်ပါတယ် အဲ့ဒီလူတို့အစည်းအဝေးမှာသူ့ဘာတွေတောင်းဆိုခဲ့သလဲရှင် သူရဲ့တောင်းဆိုချက်ကတိကျပြီးလက်တွေ့ကြပါတယ်သူကခင်ဗျားတို့တရားမဝင်အမျက်ထုတ်ထားတဲ့အတိုးဒီအလုံးကိုချက်ချင်းပြန်ပေးကြ ချစ်ချင်း ဟုတ်တယ်ပေါင်တန်ထားတဲ့လေတွေစပစ်ချန်တွေတန်လွင်းချန်တွေအိမ်တွေကိုလည်းသူတို့ပိုင်ရှင်တွေစီချက်ချင်းပြန်အကြလို့အမိန့်ပေးခဲ့တယ် အမိန့်ပေးတာပဲ ဟုတ်ပါတယ်ဒီလောက်နေမရသေးဘူးသူကသူတို့ကိုအဲ့ဒီအတိုင်းလိုက်နာပါမယ်လို့ဖယံတကင်ရှိမုံမှာကြမ်းတက်စာကျင်းဆိုစေခဲ့တယ်ဒါဟာဒီဂရိကဝတ်ကိုဘလောက်အလေးအနက်ထားတယ်ဆိုတာပြတာတာပဲ ကျန်းသစ္စာကျိန်ဆိုခိုင်းတာကတူတူလေးပြင်းထန်တယ်လို့ရပဲနော် ဟုတ်ပါတယ်အဲ့ဒီရပိုးပြီးအလေးနဲ့ဆုံးကတော့ကျင်းဆိုပြီးတဲ့နောက်နေရမီလောက်ခဲ့တဲ့ပုံစံလောက်ရပဲသူကသူ့ရဲ့ဝက်ယုံခါပုံစကိုဖြုတ်ပြီးခါလိုက်တယ် အော် ပြီးတော့ဒီဂရိအတိုင်းမတီးတဲ့သူမှန်သမျှကိုဖျားသခင်ကသူ့ရဲ့အိမ်သူ့ရဲ့လုပ်ငန်းဆောင်ရတဲ့ဒါနဲ့ဒီလိုပဲခါထုတ်ပြပါစေသူဟာဒီလိုပဲအခွန်တက်တက်ကြံရပါစေလို့ကြီးညာခဲ့တယ် အော်ကြောက်เสียပဲ ဟုတ်တယ်ဒါဟာအကြံပြုချက်မဟုတ်တော့ဘူးဒါဟာဖျားသခင်ရဲ့နာမတော်နဲ့ဝိညာဉ်ရတောစာအာနာကိုအပြည့်အဝအုံပြုပြီးထုတ်ပြန်လိုက်တဲ့ပြတ်သားတဲ့အမိန့်တရားမျှတမှုအပြည့်ခေါင်းဆောင်တယောက်ရဲ့တာဝန်ယူမှုတာဝန်ခံမှုအပြည့်နဲ့ရက်တည်လိုက်တာပဲဖြစ်ပါတယ် တကယ်ကိုအံ့ဩစရာပဲရှင်သူကပြဿနာကိုတွေ့တယ်ဒေါသထွက်တယ်ရင်ဆိုင်တယ်ဖြေရှင်းဖို့တိကျတဲ့အစီအစဉ်ချမှတ်တယ်ပြီးတော့လိုက်နာမှုရှိစေဖို့ဖျားသခင်ရဲ့တောစာအာနာနဲ့ပါအခိုင်အမာတောင်းဆိုလေဒါပေမဲ့သူတခြားသူတွေကိုဒီလောက်ပြင်းပြင်းထန်ထန်တောင်းဆိုနေချိန်မှာသူကိုယ်တိုင်ကတော့ဘလို့လဲသူကမူးမတ်တင်နဲ့ဘလို့ကြွားချခဲ့တယ်လဲဆိုတာကိုကြည့်အောင်နော် ဒါကနေမီရဲ့ခေါင်းဆောင်မှုမှာအလွန်အရေးပါတဲ့အပိုင်းပဲသူကသူတစ်ပါးကိုလက်ညှိုးထိုးပြိုးယုံသမားမဟုတ်ဘူး မဟုတ်ဘူး ဟုတ်တယ်သူကိုယ်တိုင်ကအပြောနဲ့အလုံးကြီးတဲ့စံပြခေါင်းဆောင်ဖြစ်ခဲ့တယ်အရင်မြင့်မဖော်ပြထားတာကသူဟာပါရှားဘရင်ကနေခန့်အပ်ထားတဲ့ဘရင်ခံ governor ဖြစ်တယ် ဟုတ်ကဲ့ယာဒုရှိရဲ့ ဟုတ်တယ်သူ့ရဲ့ယာတုအရာဘရင်ခံနေတွေ့သတ်မှတ်ထားတဲ့နေစဉ်စားစရိတ်ထောက်ပံ့ကြေးတွေကိုပြည်သူ့ဘဏ္ဍာတွေကနေယာပိုင်ခွင့်အပြည့်အဝရှိတယ်ဒါပေမဲ့သူဟာအဲ့ဒီခွင့်ရေးကိုလုံးဝအတုံးမချပေဘူး ဘာကြောင့်သုံးမချခဲ့တာလဲရှင်သူ့မှာအကြောင်းပြချက်ရှိလား သူကအကြောင်းပြချက်ကိုရှင်းရှင်းလင်းလင်းပြောထားတယ်ပြည်သူတွေဟာအလွန်ဆင်းရဲဒုက္ခရောက်နေကြပြီးသူတို့ရဲ့ဝင်ထုဝင်ဖို့ကထပ်မတိုးစေချင်ဘူးဆိုပြီးတော့ပေါ့ အော်ကိုချင်းစားစိတ်နဲ့ပေါ့ ဟုတ်ပါတယ်သူပြင်ကအဖြစ်တာဝန်ချမ်းဆောင်ခဲ့တဲ့12နှစ်တာကာလပတ်လုံးသူရောသူ့ရဲ့လူတွေအတွက်ပါအစိုးရထောက်ပံ့ကြေးကိုတပြတ်တစ်ချက်မှမယူခဲ့ဘူး စနစ်နဲ့လုံးလုံး ဟုတ်ကဲ့ဒါဟာအရင်ပြင်ကနေရဲ့လုံရနဲ့လုံးဝစန့်ကျင်ဘက်ပဲသူတို့ကပြည်သူတွေစီးနေအခွန်အတုတ်တွေစားစိတ်တွေတောင်းခံခဲ့ကြတယ် ဒါပြင်သူကမြေယာကိစ္စမှာတော့ဘလို့လှုပ်ဆောင်ခဲ့လဲမူးမတ်တင်နဲ့ရင်ရင်ပေါ့ မူမတ်တွေကစင်းလာရဲ့မြေယာတွေကိုပေါင်နန်သိမ်းယူနေချင်းမှာနေအမိကတော့စန့်ကျင်ဘက်ပဲသူကငါတို့ဟာမြေယာတွေကိုဝယ်ယူစုဆောင်ခြင်းမပြုခဲ့ဘူးလို့ဆိုတယ် တော်တော့သူ့ရဲ့လက်အောက်အစေခံဒီပါမြို့ရိုးတိဆောက်ရေးလုပ်ငန်းကိုပဲအထိကအာရုံစိုက်ခဲကြတယ်ဒါအပြင်သူကသူ့ရဲ့အစေခံတွေကိုတောင်းပြည်သူတွေစီကနေအကျိုးနဲ့ငွေချေတာမျိုးအမျက်ထုတ်တာမျိုးမလုပ်ဖို့တင်းတင်းကြပ်ကြပ်တားမြစ်ခဲ့တယ် ကိုလူတွေကိုတော့တားတာ ဟုတ်တယ်သူ့ရဲ့စားပွဲမှာနေ့စဉ်လူ150လောက်ကိုသူကိုယ်တိုင်ကျွေးမွေးဆောင်ရှောက်ခဲ့တယ်လို့ဆိုထားတယ် ဟုတ်လားတော်တော်များတာပဲဒီလိုကိုယ်ရိုက်ဆန်နမူနာပြတာကသူ့ရဲ့တောင်းဆိုမှုတွေပေါ့ဘလို့အကျိုးသက်ရောက်မှုရှိရမယ်လို့ထင်ပါတယ်လေရှင် အကျိုးတက်ရောက်မှုကအလွန်ကြီးမားပါတယ်စံနမူနာပြဥဆောင်ခြင်းရဲ့စွမ်းအားဆိုတာဒါပါပဲနေဟမီကသူတခြားသူတွေကိုလိုက်နာစေခြင်းနဲ့စံချိန်စံရွက်တွေကို
သူကိုယ်တိုင်ကအရင်ဆုံးအပြစ်ဝကျင့်သုံးပြခဲ့တယ် ရှေ့ကနေလှုပ်ပြတာပေါ့ ဟုတ်ကဲ့သူ့ရဲ့ကိုယ်ယူဆွမှုသူ့ရဲ့မတရားမလုပ်တာမှုသူ့ရဲ့တမာတိတရားကသူကိုအမတန်ခိုင်မာတဲ့ကိုချင်းတရားဆိုင်ရာဩဇာအာဏာ moral authority ကိုပေးစွမ်းခဲ့တယ် ဟုတ်တယ် သူမူးမတ်တွေကိုချမတို့အတိုးမယူနဲ့မြေတွေပြန်ပေးလို့ပြောတဲ့အခါဒါဟာလေထက်ကလာတဲ့စကားတက်တက်မဟုတ်တော့ဘူးသူကိုယ်တိုင်အဲ့ဒီအတန်ကျင့်ကြံနေထိုင်နေသူရဲ့စကားဖြစ်တဲ့အတွက်အလွန်အားကောင်းပြီးလေးနဲ့တွားစေတယ် ဟုတ်ကဲ့ယုံကြည်ရတာပေါ့ မှန်ပါတယ်သူ့ရဲ့လုံရက်တွေကသူ့ရဲ့ဦးစားပေးဟာလူအဖွဲ့အစည်းရဲ့ကောင်းကျိုးဖျားတခင်ရဲ့အလိုတော်နဲ့တရားမျှတမှုဖြစ်တယ်ကိုပိုင်ချမ်းသာကြွယ်ဝမှုမဟုတ်ဘူးဆိုတာကိုအထန်ထပိုကျဲတဲ့တတ်တည်ပြမှုဖြစ်စေခဲ့ပါတယ်ဒါဟာဘယ်ခေတ်ဘယ်အချိန်မှမဆိုခေါင်းဆောင်တိုင်းအတွက်အတူယူစရာတမာတိတရား integrity ရဲ့အကောင်းဆုံးဥပမာပါပဲခင်ဗျာ ဒါဆိုရင်ဒီနေဟမီမက်စာချန်ကြီး9ကနေကျမတို့ထုတ်ယူနိုင်တဲ့အထီးကသင်ခန်းစာတွေစဉ်းစားစရာအချက်တွေကိုပြန်ချုပ်ကြည့်ရအောင်နော်အရင်မြင့်မှာဖော်ပြထားတဲ့အချက်တွေအရဆိုရင်ဘယ်လိုအနှစ်သာရတွေကိုတွေ့နိုင်မလဲရှင် ဟုတ်ကဲ့ပထမဆုံးအချက်ကတော့ခေါင်းဆောင်မှုရဲ့ဗတ်စုံရိုင်းချုံနိုင်မှုပဲတကယ်ခေါင်းဆောင်မှုဆိုတာကြီးမားတဲ့စီမံကိန်းကြီးအပြင်ပိုင်းလုပ်ငန်းတာဝန်တွေကိုအောင်မြင်အောင်လှုပ်ဆောင်ရုံပထမကူ အဲ့လာပြင် ဟုတ်တယ်ကိုယ်လူအဖွဲ့အစည်းအတွင်းထဲမှာရှိတဲ့လူမှုရေးစီးပွားရေးပြဿနာတွေမညီမျှမှုတွေတရားမျှတမှုကင်းမဲ့ခြင်းတွေကိုပါရင်းရင်ဝန်ပန်ရင်ဆိုင်ဖြည့်ရှင်းရတဲ့တတိနဲ့တာဝန်ယူမှုရှိဖို့လိုအပ်တယ်တနည်းပေါ်ရင်ခေါင်းဆောင်မှုဆိုတာအပြည့်မဲ့အောင်မြင်မှုနဲ့အတွင်းပိုင်းတရားမျှတမှုနှစ်ခုလုံးကိုဟန်ချက်ညီညီကိုင်းတွေ့ရခြင်းပဲ ဟုတ်ကဲ့ရှင်ဟန်ချက်ဒီဟုတ်လို့တာပေါ့ဒုတိယသင်ခန်းစာကရော ဒုတိယသင်ခန်းစာကတော့ကိုကျိုးစွန့်ခြင်းရဲ့စွန့်ပကားပဲနေမီဟာသူ့ရဲ့ဘီရင်ကန်ရားပိုင်ခွင့်တွေကိုစွန့်လွတ်ခဲ့တယ်မြေယာတွေကိုမမတ်မောခဲ့ဘူးသူ့ရဲ့ဒီလိုကိုကျိုးစွန့်မှုကသူ့ကိုကိုချင်းတရားသောစားအာဏာကိုပေးခဲ့တယ် အဲ့ဒါကြောင့်အိုင်နာရှိလာတာ ဟုတ်တယ်ဒါကြောင့်ကိုကျိုးစွန့်ခြင်းဆိုတာမြတ်မြတ်ယုံတက်တက်မဟုတ်ဘူးအထူးသဖြင့်ခေါင်းဆောင်တစ်ယောက်အတွက်ဒါဟာတခြားသူရဲ့စီကလေးစားမှုနဲ့နားခံမှုကိုရယူနိုင်တဲ့ကိုချင်းတရားဩဇာအာဏာရဲ့အဓိကအရင်းမြစ်ပဲဖြစ်တယ်အတ္တကိုရှေ့တော့မတင်ပဲအများချုပ်ကိုဦးစားပေးတဲ့အခါခေါင်းဆောင်မှုကပိုပြီးအစွမ်းထက်လာတယ် ဒုတိယအချက်ကတော့ဘာဖြစ်မလဲရှင် ဒုတိယချက်ကတော့တရားမျှတမှုရဲ့အရေးပါမှုပဲအထူးသဖြင့်ကိုယ့်ရဲ့အတိုင်းဝိုင်းကိုလူမျိုးကိုဖွဲ့စည်းအတွင်းမှာဖြစ်ပေါ်နေတဲ့မတရားမှုတွေကိုလစ်လူမရှုဖို့မျက်နှာမလိုက်ပဲဖြေရှင်းဖို့လိုအပ်တယ်ဆိုတာပါပဲ ကိုလူချင်းမို့လို့ဖုံးကွက်ဟာလို့မရဘူးပေါ့ လုံးဝမရဘူးနေရမီကကိုလူမျိုးအချင်းချင်းဖြစ်နေတဲ့ပြဿနာမို့လို့ဖုံးကွယ်ထားတာမျိုးအယော့ပေးလိုက်တာမျိုးမလုပ်ခဲ့ဘူးတရားမျှတမှုဟာအဖွဲ့အစည်းတစ်ခုရဲ့အသက်သွေးကြိုဖြစ်တယ် အသက်သွေးကြော โอเคဒါကြောင့်အတွင်းပိုင်းမှာရှိတဲ့မတရားမှုခေါင်းပုံဖြတ်မှုတွေကိုထိချုံမထားရင်အဲ့ဒီမတရားမှုတွေကအဖွဲ့အစည်းရဲ့အကြီးမားဆုံးအခမ်းအနားဆုံးအဖြစ်ပန်းအောင်မြင်မှုတွေကိုတောင်အတွင်းကနေတဖြည်းဖြည်းဖြိုဖျက်သွားနိုင်တယ်အတွင်းဘိုးကတစ်ပင်ကြီးကိုလဲဆင်နိုင်တယ်လို့ပေါ့ဗျာ ဟုတ်ကဲ့ဒီအချက်တွေကနေပေါင်းထောင်ချီကြခဲ့ပြီးဖြစ်တဲ့နေမီခေတ်ကဖြစ်တယ်ဆိုပေမဲ့ဒီနေ့ခေတ်ကဘာကြီးနဲ့ရောဘလောက်ဆက်ဆက်မှုရှိနေတယ်လဲရှင် အလွန်မဲဆက်ဆက်မှုရှိနေပါတယ်တရားမျှတမှုခေါင်းဆောင်မှုမှာရှိရမယ့်ဓမ္မရီတရားအာနေတူတွေကိုကာကွယ်ဆောင်ရှောက်လို့စိတ်ကိုကျိုးထက်အများအကျိုးကိုဦးစားပေးခြင်းစတဲ့အခြေခံမှုတွေဟာဘယ်ခေတ်ဘယ်လူအဖွဲ့အစည်းပဲအဖွဲ့အစည်းနိုင်ငံရေးစီးပွားရေးဘာသာရေးလူမှုရေးအတွက်မဆိုမြဲတဲ့အရေးကြီးနေတဲ့စင်ခေါ်မှုဖြစ်နေတဲ့ကိစ္စရက်တွေပါပဲ အမြဲတမ်းဟုတ် ဟုတ်ကဲ့နေမီရင်ဆိုင်ခဲ့ရတဲ့ပြဿနာအာဏာနဲ့ချမ်းသာမှုကိုအလွယ်တုံးစားလုပ်ပြီးအာဏာတူတွေကိုအမျက်ထုတ်ခြင်းဟာဒီနေ့ခေတ်ကမ္ဘာပေါ်မှာပုံစံမျိုးစုံနဲ့ရှိနေစေပါ ရှိနေစေပဲနော် ဖြည့်ရှင်းပုံသူ့ရဲ့ခေါင်းဆောင်မှုစံနမူနာတွေဟာအခုထိတိုင်လေးလာတင်ယူစရာစင်ကျင်စရာတွေအများကြီးပေးနေပါတယ်အထူးသဖြင့်ကြီးမားတဲ့ရည်မှန်းချက်တွေမြို့ရိုးတည်ဆောက်ခြင်းလိုကိုအကောင့်ထဲပို့နေခြင်းမှာအဲ့ဒီရည်မှန်းချက်အောင်မြင်ဖို့အတွက်လူတွေရဲ့အခြေခံလိုအပ်ချက်တွေသူတို့ရဲ့ဂုဏ်သိက္ခာနဲ့တရားမျှတမှုကိုလူရှုမိသွားရင်ရလာတဲ့အောင်မြင်မှုဟာအနှစ်သာရမရှိပဲရေရှည်တည်တောင်းမှာမဟုတ်ဘူးဆိုတဲ့သင်ခန်းစာကအများနဲ့တတိပြုစရာပါ တကယ်ကိုမတ်သားစရာပါပဲရှင်ဒါကြောင့်နေဟမိယာဂျေရုဆလမ်မြို့ရိုးကိုပြန်လဲတိစောက်ခဲ့တဲ့အင်ဂျင်နီယာစီမံကိန်းမန်နေဂျာတယောက်တက်တက်မဟုတ်ပဲပြိုကွဲနေတဲ့လူမှုတရားမျှတမှုရဲ့အုတ်မြစ်တွေကိုပြန်လဲတိစောက်ပေးခဲ့တဲ့လူဖွဲ့စည်းရဲ့စိတ်ဓာတ်ကိုပြန်လဲမြင့်တင်ပေးခဲ့တဲ့ပြုပြင်ပြောင်းလဲရေးခေါင်းဆောင်တယောက်လို့ဆိုရမှာပုံမှန်ငယ်ပါလိမ့်မယ် ဟုတ်ပါရဲ့ခင်ဗျ
အဆုံးသက်အနေနဲ့လေနားဆင်သူတွေကိုယ်တိုင်ဆက်လက်တွေးသောဆင်ခြင်ကြည့်ဖို့အရင်းမြစ်အပေါ်အခြေခံတဲ့မိကွန်းလေးတစ်ခုချန်ထားခဲ့ချင်ပါတယ်ကျွန်တော်တို့ဦးချင်းစီမှာကိုယ်ပိုင်ဩဇာလွှမ်းမှုနိုင်တဲ့နယ်ပယ်လေးတွေရှိကြပါတယ် ဟုတ်ကဲ့ရှိကြပါတယ် အဲ့ဒါကကိုမိသားစုကိုအလုပ်ခွင်ကိုရဲ့ရွာဒါမှမဟုတ်ကိုပါဝင်နေတဲ့အဖွဲ့အစည်းတစ်ခုခုဖြစ်နိုင်ပါတယ်အဲ့ဒီကိုရဲ့နယ်ပယ်လေးတွေအတွင်းမှာကိုစီအရေးကြီးတဲ့လူထင်တဲ့ပန်းတိုင်တွေရီမန်းချက်တွေကိုအားသွန်ခွန်ဆိုင်လိုက်လံဆောင်ရွက်နေကြခြင်းမှာတပြိုင်နက်တည်းမှာပဲကိုပန်းဝဲကျင်မှာရှိတဲ့လူတွေကြားမှာအထူးသဖြင့်အားနည်းသူတွေအတန်တိတ်ဆိတ်နေသူတွေအတွက်တရားမျှတမှုနဲ့ညီမျှမှုရှိစေဖို့ကိုဘလို့အမြဲသတိပြုစောင့်ကြည့်ပြီးဟန်ချက်ညီအောင်တင်းတင်းကြိုးပမ်းသွားနိုင်မလဲ စဉ်းစားစရာပဲ ဟုတ်တယ်တခါတည်းမှာနေဟမီလိုကိုပိုင်ခွင့်ရေးကိုကျိုးစီးပွားကိုတော့စွန့်လွတ်ဖို့လိုအပ်လာနိုင်တဲ့အခြေအနေမျိုးမှာအဲ့ဒီတရားမျှတမှုကိုဘလို့ဦးစားပေးရည်တည်သွားနိုင်မလဲဆိုတာကိုစဉ်းစားကြည့်စေချင်ပါတယ်ခင်ဗျာ ဒီနေ့ကျမတို့နဲ့အတူဓမ္မအောင်ကျမ်းမှာရှိတဲ့နေဟမိမတ်စာအခန်းကြီး9ကိုအတူတကွနက်လေ့လာဆွေးနွေးခဲ့တဲ့အထွတ်နားဆင်သူအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ရှင်နောက်ထပ်စိတ်ဝင်စားစရာလေ့လာဆွေးနွေးမှုတွေမှာပြန်လည်ဆုံတွေ့ကြပါဦးမယ်